ထိုင်းမြန်မာနယ်စပ်နယ်စပ်ကုန်သွယ်ရေးအတွက်အချက်အချာကျတဲ့မြဝတီမြို့မှာစစ်ကောင်စီတက်တွေနဲ့ KNLA PDF ပူပေါင်းတက်တွေအကြားညာလုံးပေါက်တိုက်ပွဲများဖြစ်ပွားနေတာကြောင့်ထိုင်းစစ်တပ်ကထိုင်းမြန်မာနယ်စပ်တလျှောက်ကင်းလှည့်နေကြတဲ့ထိုင်းသတင်းမီဒီယာတွေမှာဖော်ပြထားပါတယ်မြဝတီမြို့မှာတိုက်ပွဲတွေပြင်းထန်နေပြီးဧပြီ6ရက်နေ့နေ့လယ်ပိုင်းမှာစစ်ကောင်စီဘက်ကလေးချောင်းတိုက်ခိုက်မှုတွေလုပ်ခဲ့ပါတယ်မြဝတီမြို့မှာရှိတဲ့စစ်ကောင်စီတပ်ရဲ့နောက်ဆုံးခံတပ်ဖြစ်တဲ့ ခရလ aya 295ကို KNL နဲ့ပြည်သူ့ကာကွယ်တပ်များအပါအဝင်တော်လန် í တပ်များကတိုက်ခိုက်နေတာကြောင့်ညာလုံးပေါက်တိုက်ပွဲများပြင်းထန်ပြီးမြန်မာဘက်ချမ်းမမိများလောင်ကျွမ်းနေကြတဲ့တိုက်ပွဲများကြောင့်ထွက်ပေါ်နေတဲ့ပောက်ကွဲတံများပြစ်ခတ်တံများကိုမဲဆောင်းတဲ့ထိုင်းဘက်ချမ်းမကြားနေရကြောင်းထိုင်းမီဒီယာများမှဖော်ပြထားပါရ။ဒါကြောင့်ထိုင်းစစ်တပ်နဲ့ထိုင်းရဲတပ်ဖွဲ့ဝင်တွေကထိုင်းမြန်မာနယ်စပ်တရှောင်းမှာစစ်ကားများရင်တန်းများနဲ့ ညလု ab, o, ine, ံ ska, ya ya, းပေ go, ja o, so ါက ja, ja. ်ကင်းလှဲ့နေကြ။လက်ရှိချိန်ဒီထိုင်းနိုင်ငံဗတ်ချန်းကိုထိကိမှုနဲ့ကြည်ကြောက်မှုမရှိကြောင်းသိရပါဗျ။စစ်ကောင်စီကခါလာယ285မကြဆုံးစီအွတ်တိုက်လေယာဉ်များနဲ့ပစ်ခတ်ခြင်းလက်နက်ကြီးများနဲ့ပစ်ခတ်ခြင်းများကိုဆက်တိုက်ဆောင်ရွက်ခဲ့ပြီးစစ်တပ်ရဲ့ပစ်ခတ်မှုများကြောင့်မြဝတီကုံတွယ်ရှိဆောင်အတွင်မှာရှိတဲ့အဆောက်အုံများမီးလောင်ကျွမ်းခြင်းစိမ့်လဲမြိုင်ကာဝင်မီးလောင်ခြင်းအပါအဝင်မြို့ရဲ့နေရာ5ခုထက်မနည်းမှာ မြန်မာ့ကြွမ်းကျင်များဖြစ်ပေါ်ခဲ့ကြသောသိရပါသည်။လက်ရှိမှာတော့မြန်မာဘက်မှတိုက်ပွဲများအကြောင်းမဲဆောက်ဘတ်ချံကိုထွက်ပြေးလာသူများများပြားနေကြောင်းသိရပါသည်။လက်ရှိအမှတ်တဲထိုင်းမြန်မာချစ်ကြည်ရေးတတာပဝင်ခြင်းထိုင်းဘက်အချက်မှာထိုင်းစစ်တပ်နှင့်စစ်ကားများလုံခြုံရေးအထူးတိုးမြှင့်ချထားကြောင်းသိရပါသည်။ထိုင်းအစိုးရအနေနဲ့မြဝတီတိုက်ပွဲအခြေအနေကိုစောင့်ကြည့်နေပြီးစစ်ပွဲရှောင်ဒုက္ခသည်များကိုလက်ခံရန်ပြင်ဆင်ထားကြောင်းလည်းသိရပါသည်။ မြန်မာနိုင်ငံအတွင်းလက်နက်ကိုင်ပဋိပက္ခတွေကြောင့်ဒုက္ခသည်တွေထွက်ပြေးလာမြဲဆိုရင်ဒုက္ခသည်တသိန်းအထိယာယီလက်ခံဖို့ပြင်ဆင်ထားတဲ့အကြောင်းထိုင်းနိုင်ငံဂျာရေးဝန်ကြီးပမ်ပရီဘိုင်န်တာနူဂရာကသတင်းတောက်တွေကိုပြောကြားထားပါတယ်စစ်ကောင်စီလက်ရောက်ခံမီဒီယာတွေမှာတော့ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရမြာဧပြီလ9ရက်အထိပုံမှန်လေပတ်လည်ရဲ့ရှိကြောင်းကြီးတာထားကြပါတယ်လက်ရှိမြဝတီမြို့အတွင်းမှာ စစ်ကောင်စီရုံတွေပိတ်ထားတဲ့လို့မြန်မာစီးပွားရေးဘဏ်နဲ့ပုဂ္ဂလိကဘဏ်တွေအလုံးပိတ်ထားပြီးချစ်ကြည်ရေးတတာအမှတ်တិမှတော့တောလာလို့ရနိုင်သေးကြောင်းမြို့ပေါ်မှာဘုံမှုကြီးစောချစ်သူရဲ့ကရင်နေဂျားဆောင်တပ်ဖွဲ့ဝင်တွေကကင်းလဲ့နေကြောင်းသိရပါတယ်ထိုင်းနိုင်ငံဟာမြန်မာနိုင်ငံနဲ့ကီလိုမီတာ2400ခန့်နယ်နိမိတ်ချင်းထိစပ်နေတာဖြစ်ပြီးအဲ့ဒီနယ်နိမိတ်တွေမှာတိုက်ပွဲဖြစ်ပွားမှုတွေရှိနေကြတာပါ